ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ channel ပြန်နေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးမိုးရီကတော့မြန်မာနိုင်ငံသားမော်ဒယ်နဲ့ရုပ်ရှင်တယောက်ဆောင်တဦးပဲဖြစ်ပါတယ်သူမှာကို1985ခုနှစ်ဇန်နဝါရီလ26ရက်နေ့ကအဖဦးကျော်မင်းနဲ့အမိဒေါ်နုစိန်တို့ကမန္တလေးမြို့မဟာအောင်မြင်မြို့နယ်ကစိန်ပန်းရပ်ပေါ်မှာမွေးဖွားခဲ့ပါတယ်နာမည်ချင်းကတော့အေးအေးခိုင်ဖြစ်ပါတယ်ကိုရန်ချောင်းသူဘွားရဲကတင်မိုးလွင့်ရဲ့မော်ဒယ်တင်တဲ့ကိုတက်ခဲ့သူလည်းဖြစ်ပါတယ်1999ခုနှစ်မှာကျောင်းသားတစ်ခုစတင်ကြိုက်ကူးခဲ့ပြီးတော့အနုပညာလောကတွေကိုရောက်ရှိလာခဲ့သူလည်းဖြစ်ပါတယ်။မော်ရီလောကကနေပြုတ်တော့ပတ်ဖို့ကူးလာသူလည်းဖြစ်ပါတယ်။သူမက2014-2015 Academy ပေးပွဲအတွက်လည်း Writer 1 ရိုက်ခဲ့တဲ့နှလုံးသားဖြစ်ပြုလုပ်သည့်တကားပြင်းနဲ့တစ်ကြိုပေးခြင်းကိုခံခဲ့ရပါတယ်။ငယ်ဘွားကတော့မော်ရီကို1985ခုနှစ်ဇန်နဝါရီလ26ရက်နေ့မှာမွေးဖွားခဲ့ပြီးတော့ဖခင်ဦးကျော်မင်းမိခင်ဒေါ်နုလူစိန်တို့ရဲ့တမိလက်ပဲဖြစ်ပါတယ်။မွေးခြင်းအကူတယောက်မောင်တယောက်ရှိပြီးတော့အာသာကတဲ့တောင်းကလာပါမျိုးနဲ့မှာအထက်တန်းကိုဖြည့်ဆို့အောင်မြင်ခဲ့ပါတယ်။မွေစာပြစ်တင်ခဲ့ပုံကတော့မွေကကိုရန်ကျောင်းသူပွားလာပဲတင်မိုးလွင့်ရဲ့မော်ဒယ်တင်တန်းကိုတက်ရောက်ခဲ့ပါတယ်။1999ခုနှစ်မှာတော့ဂျွန်လင်းမော်ဒယ်အကယ်ဒမီပွဲများမှာပါဝင်ပြီးတော့မွေပွားကိုစတင်ခဲ့ပါတယ်။တယောက်ဆောင်ပွားကတော့မွေက2005ခုနှစ်မှာထွက်ရှိခဲ့တဲ့အိမ်မက်အလွန်ဆိုတဲ့ဇာတ်ကားထဲမှာဒူမင်းနဲ့တွဲဖက်ပြီးတော့ခေါင်းဆောင်မင်းသမီးဖြစ်ကနေစတင်တယောက်ဆောင်ခဲ့ပါတယ်။ထို့နှစ်မှာပဲပီတီကိုခိုင်နေဝိရနဲ့တူတူကျမကမဟေတီဇာကားမှာခေါင်းဆောင်မင်းလေးဖြစ်နေပါဝင်ခဲ့ပါတယ်။2006ခုနှစ်မှာထွက်ရှိခဲ့ပြီးတော့လူမင်းရဲတိုက်တင်းတင်းထုံးထုံးနဲ့အတူတူပါဝင်ကြိုက်ကိုခဲ့တဲ့အမြင့်ဇာကားမှာလည်းပြည်တွင်းမှာအောင်မြင်မှုတွေများတော့ကိုရရှိခဲ့ပါတယ်။ရုပ်ရှင်လောကနဲ့အောင်မြင်မှုတွေကတော့2008ခုနှစ်မှာသူမရဲ့ပထမဦးဆုံးရုပ်ရှင်ဇာကားကြီးဖြစ်တဲ့မိုးညအိမ်မက်မျိုးရုပ်ရှင်ဇာကားကြီးမှာနေတူစိုးပြေတဲ့စဉ်တင်စာဝင်းကျော်တို့နဲ့တူတူပါဝင်ပြုဆောင်ခဲ့ပါတယ်။ထို့ရုပ်ရှင်ကိုတော့ဒရိုက်တာဂျီပူရှင်ကရိုက်ကိုခဲ့ပြီးတော့2009ခုနှစ်မှာရုံတင်ခဲ့ပါတယ်။ထိုရုပ်ရှင်လည်းအောင်မြင်မှုရရှိခဲ့ပြီးတော့မြန်မာရုပ်ရှင်ထူးခြားစုတစ်ခုဖြစ်တော့အကောင်ဆုံးအမျိုးသမီးတရားဥပဒေစုအတွက်ဇာတ်ကားတင်စင်းထဲမှာပါဝင်ခဲ့ပါတယ်။2013ခုနှစ်မှာတော့ Writer 1 ရိုက်ကူးပြီးတော့တရားဥပဒေပြည်တူဝေမုံရွှေရိုးပါဝင်တဲ့နှလုံးသားဖြစ်ပြုလုပ်တဲ့ရုပ်ရှင်ဇာတ်ကားကြီးမှာလည်းပါဝင်ခဲ့ပြီးအကောင်ဆုံးအမျိုးသမီးတရားဥပဒေစုအတွက်ဇာတ်ကားတင်စင်းထဲမှာပါဝင်ခဲ့ပြန်ပါတယ်။2005ခုနှစ်မှာတော့လက်ရှိအချိန်ထိမိုးရီကွာဗီဒီယိုရုပ်ရှင်ဇာတ်ကားပေါင်း300ကျော်မှာပါဝင်တရားဥပဒေခဲ့ပြီးဖြစ်ပါတယ်။ရုပ်ရှင်ထုတ်လုပ်ရေးနဲ့စီးပွားရေးလုပ်ငန်းတွေကတော့2014ခုနှစ်မှာမိုးရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီကိုတည်ထောင်ခဲ့ပြီးတော့ဂျိုးပရီသီးလေးများကိုဆိုလူ၌တာတို့ရုပ်ရှင်ဇာတ်ကားကြီးများအပါအဝင်လက်ရှိအချိန်ထိလည်းတကား10ကားခန့်ကိုဂျိုက်ကူးထုတ်လုပ်ခဲ့ပါတယ်။သူက2014-15 Academy ပေးပွဲတွင်လည်း Writer 1 ရိုက်ခဲ့တဲ့နှလုံးသားပြင်ပြုလုပ်သည့်ဇာတ်ကားကြီးတစ်ကြိုပေးခြင်းကိုခံခဲ့ရပါတယ်။2015မလ29ရက်နေ့မှာတော့မိုးပိုးတဲ့တိုက်ကိုစတင်ဖွင့်လှစ်ခဲ့ပါတယ်။သူမရေးသားခဲ့တဲ့စာအုပ်တွေကတော့2016ခုနှစ်မှာကျမချစ်တော်အမိရှိခီးသွားမှတ်တမ်းစာအုပ်တုပ်ထုတ်ဝေခဲ့ပြီးတော့သူစာအုပ်ထဲမှာတော့သူမသွားရောက်လေပတ်ခဲ့တော့နေရာဒေသရင်းနဲ့သူမရဲ့အလားတပုံများပါဝင်ပြသထားပါတယ်။အဆိုပါစာအုပ်ကိုထိုင်းနိုင်ငံမှာပုံနဲ့ရိုက်ကူးခဲ့ပြီးတော့ပထမအကြိမ်ဖြစ်တဲ့ဥယျာဉ်2000ခန့်ဖြန့်ချီခဲ့ပါတယ်။မွေးကိုရိုက်ကူးခဲ့တဲ့ဇာတ်ကားတချို့ကတော့အိမ်မက်အလွန်၊မိုးညအိမ်မက်မျိုး၊လူစိမ်း၊အမြင်၊ရှော့ရှိရဲ့အချင်းများနှလုံးအကားဖြင့်ပြုလုပ်သည့်ဂျင်ဘက်ကြီးနဲ့ချစ်လိုက်မယ်။အချိန်တိုင်းနေရာတိုင်းတိုက်ဆိုင်မှုရှိရင်တော်ကြီးကံအမုံးနေခေါထားလိုက်ပပဝရီစီရင်ကံအမုံးစသည့်စကားများပဲဖြစ်ပါရဲ့